Hi, Lin Easy Guitar မှာကြိုဆိုပါရစေ။ကျွန်တော်ရဲ့ channel က Easy Guitar လို့ဆိုတဲ့အတိုင်းသချင်းတွေကိုလွယ်လွယ်ကူကူတီးခတ်လို့ရအောင်ပြသပေးမှာဖြစ်ပါတယ်။ Beginner တွေ၊ဝါသနာရှင်တွေအတွက်အဓိကဖြစ်ပါတယ်။အခုဒီ video မှာ tutorial လုပ်ပေးမယ့်သချင်းကနဒီမင်္ဂလာဖြစ်ပါတယ်။အဲ့ဒီသချင်းကိုအစိုးရခင်ဝမ်းလဲဆိုပါတယ်။အစိုးရခင်မတို့လဲဆိုပါတယ်။ဒီသချင်းလေးကိုအမှန်တကယ်တီးတတ် channel ဆိုရင်ဒီဗီဒီယိုလေးကိုအစာအဆုံးကြည့်စီချင်ပါတယ်အစာအဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မေ့ပါနဲ့သင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမယ့်သချင်းနှုတ်ကိုမိတ်ဆွေတို့ရဲ့ဖုန်းထဲမှာ save လုပ်ထားစီချင်ပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းဒီသချင်းနှုတ်ကိုတင်ပေးမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာရွက်တစ်ခုခုပေါ်မှာကုရေးဓာတ်တို့ကိုလှုပ်စီခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာဒီသချင်းနှုတ်လေးကိုကြည်ပြီးတော့ light နားထောင်မယ်ဆိုရင်ပို့ပြီးတော့နားလည်ပါလိမ့်မယ်။ကိုကကိုဂီတာလေးချင်တဲ့အခါမှာလည်းဒီသချင်းနှုတ်ကိုကြည်ပြီးတော့လေ့ကျင့်မယ်ဆိုရင်ပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုတိုင်တီးပြီးတော့ဆိုကျင်တဲ့သူတွေအတွက်လည်းသချင်းစာသားပေါ်မှာဂီတာကော့တင်ထားတဲ့စာရွက်ကိုလည်းစီစဉ်ပေးထားပါတယ်။နောက်ဆုံးတတိပေးချင်တာကကိုလေ့ကျင့်မဲ့တချင်းကိုကြိုတင်ပြီးတော့နားရေဝအောင်ချိန်ဖန်များစွာနားထောင်ထားဖို့ပဲဖြစ်ပါတယ်။ဒီတချင်းမှာ major chord 3ခု minor chord 3ခုပါဝင်ပါတယ်။ major chord 3ခုကဘာတွေလဲဆိုတော့ CF B G minor ကသုံးခုက D minor E minor B A minor အဲ့ဒီကော်လေးတွေပါဝင်ပါတယ်ဒီသချင်းမှာအသုံးပြုရမယ့် rhythm pattern ကိုပြောပြပါမယ်ဒီ rhythm pattern လေးရဲ့အမိက slow go go ဖြစ်ပါတယ်အခုဒီပတန်လေးကိုမရှင်းပြခင်မိတ်ဆွေတို့နားရဝအောင်နားထောင်ဖို့အတွက်အရင်တီးပြပါမယ မိတ်ဆွေတို့အနေနဲ့ဒီလက်ခတ်လေးကိုတခါမှမတီးဘူးသေးဘူးဆိုရင်အခုကျွန်တော်တီးပြသွားတဲ့ဟာလေးကိုနားရေဝအောင်အရင်နားထောင်ဖို့လိုအပ်ပါတယ်ပြီးမှရှေ့ဆက်ပြီးတော့လေ့လာဖို့အကြံပြုပါတယ် Okay ထပ်ရှင်းပြမယ်အခု1 2 3 4ယူပြီးတော့တစ်ခေါက်ပြန်တီးပြမယ်1 2 3 4ဒီတစ်ခါ1 2 3 4ယူပြီးတော့နည်းနည်းလေးတစ်ခေါက်ပြန်တီးပြမယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4အခု down up တွေယူပြီးတော့တီးပြမယ် 1 2 3 4 down down up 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 down down up down down up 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 down down up down down up up up
ဒီတစ်ခါ down app တွေယူပြီးတော့နှင်းနှင်းလေးပြန်ပြီးပြမယ် 1 2 3 4 down down app appဒီတစ်ခါတပားမှာ down app လေးတွေဘယ်လိုပါဝင်လဲဆိုတာကိုအသေးသေးလေ့လာမယ်အဲ့ဒါကြောင့်တပားပြန်တီးပြမယ် 1 2 3 4 down down app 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 down down app မေးဆွေတို့မြင်သွားပြီ down down app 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 down down app အတွဲ၅တွဲတစ်ခေါက်ပြန်တီးပြမယ် 1 2 3 4 down down app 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 down down app down down app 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 down down app အတွဲလေး၅တွဲเนาะ okay အဲ့အတွဲလေး၅တွဲကိုအဲ့အတွဲလေး၅တွဲမှာပါဝင်တဲ့ down app တွေကိုဘယ်လိုတီးရမလဲဆိုတာကိုအသေးစိတ်ရှင်းပြမယ်အရင်ဆုံး down6ကြိုးကနေတကြိုးထိတီးချလိုက်ပါဒုတိယအတွဲ down မဲ6ကြိုးကနေတကြိုးထိတီးချလိုက်ပါ down down okay down down ပြီးသွားပြီတတိယအတွဲ app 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 တကြိုးကနေ4ကြိုးလောက်ထိကိုပြန်ပင့်တီးတဲ့အဖြစ်ပါတယ်အဲ့တော့ပထမအတွဲဒုတိယအတွဲတတိယအတွဲ down down app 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 သရုပ်ထအတွဲ down သရုပ်ထအတွဲမှာပါဝင်တဲ့ down ကလည်း6ကြိုးကနေ4ကြိုးလောက်ထိကိုတီးချတဲ့ sorry 6ကြိုးကနေ1ကြိုးထိကိုတီးချတဲ့ down ဖြစ်ပါတယ်အဲ့ဒီတော့ down down app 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 down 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 app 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 down okay နောက်ဆုံး၅ရက်မြောက် down app အဲ့ဒီ down app ကကြတော့ down က၄ကြိုးကနေ1ကြိုးလောက်ထိကိုတီးတဲ့ down app က1ကြိုးကနေ၄ကြိုးလောက်ထိကိုပြန်ပင်တီးတဲ့ app နော်အဲ့ဒါဆိုတော့ downdown app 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 down down app down down app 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 down down app ဒါပေမဲ့တခုပြောချင်တာကနောက်ဆုံး၅ရက်မြောက်မှာပါတဲ့ down app ကိုတက်ချင် short တီးရမှာဖြစ်ပါတယ်အရင်တီးထားတဲ့ပထမတွဲဒုတိယတွဲတတိယတွဲစရုပ်ထားတွဲမှာပါတဲ့ down app ဒီလိုပြင်အားကိုတီးရမှာမဟုတ်ပါဘူးနည်းနည်းလေး short ပေးရမှာဖြစ်ပါတယ်တစ်ခေါက်ပြန်တီးပြမယ်ဖျားခတ်သွားတဲ့ပုံစံလေးပဲเนาะကြက်ကြက်ဆိုပြီးတော့တစ်ခေါက်ပြန်ပြီးပြမယ်ဒါတော့ဆိုရင်မိတ်ဆွေတို့နားလည်မယ်ထင်ပါတယ်အခု full bar ဘာပြည့်ဘယ်လိုတီးရမလဲ half bar ဘာဝက်ဘယ်လိုတီးရမလဲတခါတည်းရှင်းပြပါမယ်ကျွန်တော်တို့တချင်းတီးတဲ့အခါလေ့ကျင့်ခန်းတီးတဲ့အခါ1 2 3 4 you be ดีจ๋าပါတယ်1 2 3 4 you be ดีရတဲ့အကြောင်းရင်းက4 4 time ဖြစ်လို့ဖြစ်ပါတယ်အဲ့တော့1 2 3 4ဆိုရင်တဘာဖြစ်ပါတယ်အဲ့ဒီ1 2 3 4တဘာကိုကော့တစ်ခုတည်းတီးနေရင် full bar ဘာပြည့်ဖြစ်ပါတယ်အဲ့ဒါကိုတီးပြမယ်1 2 3 4အခု1 2 3 4မှာကော့တစ်ခုတည်းတီးထားတယ်အဲ့ဒါကိုဘာပြေဖူဘာလို့ခေါ်ပါတယ် okay half bar bar wet half bar bar wet ကကြတော့ဘာလဲဆိုတော့1 2 3 4ယူတဲ့အခါမှာ1 2မှာကော့တစ်ခု3 4မှာကော့တစ်ခုဖြစ်သွားပါတယ်เนาะတဘာမှာကော့နှစ်ခုဖြစ်ပါတယ်ည
यहाँ पे का रो अगु चुनाव तें बेरे लक्ष्य को बे तीन या माप्य बारे बे बे का वन टू मार कर कु थ्री फोर मार कर कु पी माप्य बारे टी बी आ मामे वन टू थ्री फोर ऐड वन टू मार कर कु थ्री फोर मार कर कु में सुई रो में दो अभी ऐडा गो हाफ वालू खबारे पावर लो खबारे अगु बी डी बी आ में वन टू थ्री फोर अरे हाफ बा भाव ऐप से बारे अगुला सोएं तो बहुत बाव में चमारे अगु मई सुई रो मिने यारे भाली वो डिबिया बा में सी अनाउ नाम आगा एफ नमरो सी या वन टू थ्री या सी फोर मागा एफ बोनो ऐ रो अराली ब्लू डी आम ने बे बा में वन टू थ्री फोर वन टू थ्री फोर नो वन आवे प्यानी भी आमे one two three four आवे ना दो बारे ना रखू ना सों सों दा माजी दाई बा C अपो मार पोस्ट इंगी डाली ने अभी दाली बा ना अरागु बोलो डी आमने सो रो one two three four one two three four आवे ना दो बारे अकुला सोएं आलों द बहुत बाव में ठे मारे नाम ले राशिं ले चनो को कमेंगाने प्यार मिलो या बारे चनो ये लेन इजी किटा फेसबुक पेज माले ला मिलो या बारे चनो ये वीडियो ले गो ऐसा असंची बेरे टुए चेजु अम्याई ठे मारे नाउ ले बे किटाने पता डे वीडियो ले गो सभी रोटें दो हमारा ऐरा जाओ लाइक लो पो ये सब्सक्राइब लो पो ये बेगा खाना ले गो नहीं पो ये बोरारी टुए शेबे बो मम्मी बाने